ချင်းအစင်ထက်တော့ပူပါအောင်တကယ်မင်းမချစ်တတ်တော့မူရာမစုံဖြေရှာပြီးကြည့်ခဲ့လေနေရာမရှိတည်ခဲ့တယ်ဆေးရခီးနီးခဲ့တယ်ဝေဒနာမီးကြည့်လေကွယ်တယောက်ထဲလမ်းလျှောက်တဲ့အချိန်တွေဆုံးလေလွဲမှုသာချက်ကတွေတွေလုံးပြန်မတွေ့ချိန်တဲ့အခါလူတွေကတွေ့ကြတယ်သူဘသူလဲမေးတဲ့အခါဒါတကယ်ချင်းအရင်ကြီးတယ်တကြမှာအခုတွေ့တကြမှာပဲအခုမေးတယ်အတန်မဘူးဟေးအမှန်ကလည်းယူလိမ့်မယ်သူစိတ်နဲ့အဲ့ရတဲ့လူလိမ့်ခဲ့ခင်မင်းနဲ့အဆင်ကလွဲလို့ဘယ်တော့အခါထူးလိမ့်မလဲခင်နာဖြစ်မကြသေးနင်းသာပြစ်ခွာပြေးမဆိုငါတကယ်ပဲထင်တာဖြစ်အောင်ရင်နာဖြစ်မှာဟေးတယ်မတွေ့နေမလားဖြစ်တာလေးကိုအော်ဒါကလျှော်တာလားရင်မနဲ့လာသေးလို့မအားလို့ပဲနေမှာပါစကားတို့နဲ့ချိပကပဲကောင်းငင်ကကျဲလေးငါကိုတနာလို့ပဲကြွေကြပါပုံမအားမှကြောက်တယ်လုံးဝအရာမရောက်တယ်အယူမှုနဲ့ငါအချစ်ကုန်နေမုံသွားမှကြောက်တယ်အတုံးချပါနောက်လဲတိတ်အများကြီးမတောင်းဆိုပါဘူးဘာဖြစ်ဖြစ်လမ်းမှာတွေ့ရင်ကြုံပြတာတော့ပဲခွင့်ပြုပါလားလို့နေမှုရငါကိုလုံးဝကိုပိုင်စီတင်းပြူစာချလို့တင်းပြူစာချလို့ငွေချင်းအစင်ထက်တော့ပူပါအောင်တကယ်မင်းမချစ်တတ်တော့မူရာမစုံဖြေရှာပြီးကြည့်ခဲ့လေနေရာမရှိတည်ခဲ့တယ်ဆေးရခီးနီးခဲ့တယ်ဝေဒနာမီးကြည့်လေကွယ်တယောက်ထဲလမ်းလျှောက်တဲ့အချိန်တွေဆုံးလေလွဲမှုသာချက်ကတိမ်တွေလုံးပြန်မတွေ့ချိန်တဲ့အခါလူတွေကတွေ့ကြတယ်သူကသူလဲမေးတဲ့အခါဒါတကယ်ချင်းအရင်ကြီးတယ်နောက်ဆုံးတော့ကြံကအပီးနောက်စလုံးကပြန်ကြပြီရန်ကုန်ကရောက်တော့ပြန်မဆုံးမှကြောက်တော့စကားရှာပြီးဖုန်းဆက်ဆက်တယ်နင်းပြောအောင်ထားတဲ့ငါကိုအာနာပြီးပြုံးပြတတ်တယ်နင်းစီကရုံးကမထွက်ခဲလူတယောက်ကိုချစ်မိပြီဆိုဖြည်းဖြည်းချင်းရှုံးလာတတ်တယ်အာယုံလည်းမထားပါငါစုံခဲ့ရတာငါကြုံတဲ့ခဏတာဘဝအတွက်ငါရည်ရွယ်ခဲ့တာဘေးစကားတွေမယုံမနဲ့တော့ငါဘက်ကဣရဲတဲ့လားကြီးကချက်စီချဲခဲ့နေရဲ့အပြောဆိုတွေကိုရင်ထဲအထိရှိခဲ့တယ်ထင်လွဲပြီးမကြည့်ခဲ့နဲ့စင်မြဲတဲ့ဂရိနဲ့ပဲတယောက်ယောက်နဲ့တွဲရင်လဲရင်ကွဲပြီးကြည့်ခဲ့မယ်တကယ်တမ်းတော့အချစ်ဆိုတာအလိုချစ်တာပါနင်းဘက်ကတုံ့ပြန်မှုငါလိုဖြစ်ပါမလားကြိုးပါအုံမင်းလက်ကမ်းလို့ချိုးသားဆုံးစကားတွေနဲ့ဘာဖြစ်ဖြစ်တငယ်ချင်းအဆင့်ကိုလိုရာထပ်ဖို့ပါအောင်လူရချက်ပူပါအောင်လူရချက်ပူပါအောင်ငယ်ချင်းအစင်ထက်တော့ပူပါအောင်တကယ်မင်းမချစ်တတ်တော့မူရာမစုံဖြေရှာပြီးကြည့်ခဲ့လေနေရာမရှိတည်ခဲ့တယ်ဆေးရခီးနီးခဲ့တယ်ဝေဒနာမီးကြည့်လေကွယ်တယောက်ထဲလမ်းလျှောက်တဲ့အချိန်တွေဆုံးလေလွဲမှုသာချက်ကတိမ်တွေလုံးပြန်မတွေ့ချိန်တဲ့အခါလူတွေကတွေ့ကြတယ်သူကသူလဲမေးတဲ့အခါဒါတကယ်ချင်းအရင်ကြီးတယ်တကယ်တငယ်ချင်းမဲ့ဖုန်းထဲမှာငါစကားအလွဲတွေကြားရင်ဘလို့ရင်းနဲ့ပြုံးခဲ့တာအစအကုန်မှတ်မိတယ်အကုန်မှတ်မိတယ်အချစ်ကိုရကျင်တဲ့စိတ်နဲ့မျောလင့်ချက်တွေတဖြည်းဖြည်းချင်းကပုံအပ်ကြည့်တယ်အပြင်မှာတွေ့ဖို့ချိန်တယ်တငယ်ချင်းတွေကြားထဲမှာနေမင်းကလေးဆိုတဲ့အစင်လာလေးကိုထိန်းတယ်ဘရောမှာနေငါဘက်ကိုရိမ့်မလဲအပြောဆိုတွေကလည်းစိမ့်တယ်တငယ်ချင်းတွေရှိလို့လားနေအပြင်မှာတွေ့ဖို့ချိန်တာငါဘလောက်ပြောလဲနေမသိလို့လားမင်းညာဆိုအဲ့လိုတော့မပြောဘူးဒါတော့နေမသိလို့လားတမန်တငယ်ချင်းဘွားမှာနေထိုင်ရတာအကောင်းဆုံးပါပဲလို့နင်ပြောအောင်မလို့လားငါဘွားကိုလက်မကြည့်ပဲနဲ့နင်ရေးဆုံးမှာမျောအောင်မလို့လားချိန်တိုင်းဖုန်းဆက်လိုက်မင်းကြိုက်တဲ့အတိုင်းကိုလိုရ၃နိုင်နင်ဘေးကအကောင်တွေထတ်တော့ငါအချစ်ကပို့တာအောင်မှာဘာပဲဖြစ်ဖြစ်တငယ်ချင်းအဆင့်ဦးတော့လိုရထပ်ပို့ပါအောင်လိုရထပ်ပို့ပါအောင်ကွာတငယ်ချင်းအဆင့်ထတ်တော့ပို့ပါအောင်တကယ်မင်းမချစ်တတ်တော့မူရာမစုံဖြေရှာပြီးကြည့်ခဲ့လေနေရာမရှိတည်ခဲ့တယ်ဆေးရခီးနီးခဲ့တယ်ဝေဒနာမီးကြည့်လေကွယ်ရောင်ထဲလမ်းလျှောက်တဲ့အချိန်တွေဆုံးလေလွဲမှုသာချက်ကတိမ်တွေလုံးပြန်မတွေ့ချိန်တဲ့အခါလူတွေကတွေ့ကြတယ်သူကသူလဲမေးတဲ့အခါဒါတငယ်ချင်းအရင်ကြီးတယ်ငယ်ချင်းအစင်ထတ်တော့ပူပါအောင်တကယ်မင်းမချစ်တတ်တော့မူရာမစုံဖြေရှာပြီးကြည့်ခဲ့လေနေရာမရှိတည်ခဲ့တယ်ဆေးရခီးနီးခဲ့တယ်ဝေဒနာမီးကြည့်လေကွယ်တယောက်ထဲလမ်းလျှောက်တဲ့အချိန်တွေဆုံးလေလွဲမှုသာချက်ကတိမ်တွေလုံးပြန်မတွေ့ချိန်တဲ့အခါလူတွေကတွေ့ကြတယ်သူကသူလဲမေးတဲ့အခါဒါတကယ်ချင်းအရင်ကြီးတယ်